ကန်ဆိုးတာဥက္ကဋ္ဌကိုကျွန်တော်ကမျက်စိမမြင်တော့ဘာကြောင့်လဲဆိုတော့မျက်မှန်မပါဘူးရေခဲထဲမှာနေနေတဲ့ဟာဒီဂရေဆိုတဲ့ဟာကိုမျက်မှန်မပါဘဲနဲ့တောက်လျှောက်ကြီးကြည့်ထားတဲ့လိုမျိုးဖြစ်တော့မျက်စိကနာတော့ရှေ့မှာရှိတဲ့ဟာတော့ဒီမလမ်းမကန်တော့မှမမြင်ရတော့အမျက်ရည်ပူကြီးကြာပြီးမျက်လုံးကနီးရဲပြီးတော့မမြင်တော့ဥက္ကဋ္ဌမျက်မှန်ပါဒါပေမဲ့ဥက္ကဋ္ဌမျက်မှန်ကိုကြောက်တော့ Magris ကိုပေးထားတယ်သူက main case ဆိုတော့သူခံနိုင်မှာမဟုတ်တော့အဲ့သူ့မျက်မှန်တက်ခိုင်းတော့ဥက္ကဋ္ဌလည်းမျက်စိကမမြင်ရအောင်သူတော့လိုပဲငင်းမှုကြီးကြာပြီးတော့ဒီရှေ့လူကိုကြည့်မယ်ဆိုရင်မျက်စိကိုလက်နဲ့အုပ်ပြီးတော့လက်ကြားလေးရအောင်ကြည့်ရတယ်အဲ့ဒီမနက်ကလည်းခါရင်းလိုပဲကျွန်တော်တို့ရာသီဥတုကောင်းတယ်6နာရီလောက်ဆိုတော်တော်လေးလင်းပြီးတော့ချင်းဒီကောင်းကင်ပြာကြီးလည်းမြင်နေရတာပေါ့အဲ့ဒါနဲ့ရဟန်းတက်ဖို့ပဲကျွန်တော်တို့တက်ခဲ့ပါရာသီဥတုကောင်းပြီဆိုပြီးအကြောင်းကြားခဲ့တယ်တမတော်လေတက်ကရဟန်းရင်တွေလာပြီးတော့မှပစ္စည်းချပေးပါမယ်ပစ္စည်းချပြီးတော့လေကျွန်တော်တို့စီကိုတဲ့မကြခဲ့တော်တော်လေးလှမ်းတဲ့တစ်ဖက်တောင်ကျိုးပေါ်မှာသွားကြပါတယ်မနေ့အတိုင်းပဲရိတ်ခါတွေကကျွန်တော်တို့စီကိုမကြောက်ရိတ်ခါမကြောက်လေကျွန်တော်တို့ရိတ်ခါတို့တွေမြင်နေရလေသွားတယ်ဘောခက်နေတယ်လို့အနီးနဲ့မှလှမ်းမြင်နေရတယ်ဟိုဘက်တောင်ကပညာမှာကတ်နေတယ်ဒါပေမဲ့ဘလူးမလည်းမသွားနိုင်ဘူးအဲ့ဒီမှာကျွန်တော်တို့ဖွဲ့ရရလေဒီကျွန်တော်ရဲ့ Grace ရဲ့ဥသက်ထွန်းရဲ့ပဲမျက်လုံးကောင်းတယ်ကျန်တဲ့၃ယောက်ကရေခဲရောင်ထပ်ပြီးတော့မျက်လုံးတွေကနီးဘယ်မှမမြင်ရဘူးမျက်လုံးနာနေတယ်ပေါ့ရေခဲတောင်မြင်ပေါ်မှာနေခဲ့တဲ့ဒီ3ရက်တက်ရှောင်းမှာသူမျက်မှန်မတက်ဘဲနဲ့ဒီပုံမှန်မျက်လုံးနဲ့ဒီရေခဲပြင်တွေကြည့်နေရတဲ့အတွက်ကြောင့်သူရဲ့မျက်လုံးတွေကလုံးဝကိုဖွင့်လို့မရတော့နေ့လယ်ချိန်တွေမှာတမီးတို့ရှိနေနေရမျက်စိတစမ်းကရေခဲပြင်တွေပဲဘာမှမမြင်ရဟိုတဲကနာရပုံစံလို့ပေါ့နော်ဒါပေမဲ့အဲ့ဒါရေခဲဖြစ်နေရပါတော့အဲ့လိုပုံစံမျိုးဟိုမှာသူတို့မျက်လုံးဖွင့်နေရတယ်ဆိုတော့အဲ့ရပြန်လာတဲ့ဒီ crystal ပြန်လာတဲ့ refreshen တွေကြောင့်မလို့သူတို့ရဲ့မျက်လုံးတွေကလုံးဝနေ့ဖက်မှာဖွင့်လို့မရအောင်ညဖက်ပဲဖွင့်လို့ရဘယ်လောက်တောင်ဖွင့်လို့မရလဲဆိုမနက်4နာရီလောက်နေမထွက်သေးတယ်ဒါပေမဲ့အလင်းစားရပြီပေါ့နော်အကုန်မြင်နေရတဲ့ချိန်မှာအဲ့ချိန်တော့မှသူတို့မျက်လုံးဖွင့်လို့မရမျက်လုံးဖွင့်လိုက်ပြီဆိုတော့မျက်လုံးတွေကနေဒီမျက်ရည်ကျလာအောင်လို့ဆိုတော့သူလုံးဝမမြင်ရတော့မျက်လုံးမြင်ရတာ Grace ပေါ့နော် Grace ကကျတော့ဒီရေခဲပြင်မှာသွားတဲ့ခါမှာတက်ရတဲ့မျက်မှန်ပေါ့နော်အဲ့ဒါအမှန်တကယ်တော့ဒါဥက္ကဋ္ဌတည်လာခဲ့တာပါဒါပေမဲ့ဥက္ကဋ္ဌကဒီ main လေးလည်းဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့သူ့ရဲ့မျက်မှန်ကိုတမီးပေးခဲ့တာပေါ့နော်ဒီစပြီးတော့ crash ဖြစ်ကြရတဲ့ဆိုတော့တမီးအကုန်မြင်နေရတယ်အဲ့ရိတ်ခါတော့ကိုသွားတယ်ဖို့ကကျွန်တော်ဥက္ကဋ္ဌကမဖြစ်နိုင်ဘူးဒီအရှိရောင်မှမမြင်ရဘူးဆိုတဲ့ကြောင့်ဘယ်သူမှသွားတယ်လို့မရအောင်အရှိဘက်တက်တဲ့တောင်ဆောင်ပေါ်မှာချလိုက်တဲ့ထုံနှထုတ်ကတော့ကျွန်တော်နဲ့အနည်းဆုံးအထုံနှထုတ်ဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီအထုံနှထုတ်ကိုတော့သွားကောက်မယ်ဆိုပြီးတော့ကျွန်တော်စဉ်းစားနေတော့ပါပဲကိုတထုံးသွားယူမယ်ဆိုပြီးတော့လုံးနေတဲ့အချိန်မှာပဲ Magris ကပျောက်သွားတော့ကြည့်ရတော့သူကဒီတောင်အောက်ကိုဆင်းချသွားတာအဲ့ရိတ်ခါကိုယူဖို့ကျွန်တော်ဒီကတော့အိတ်တဲ့နေရာအောက်ကနေပြီးတော့ဆင်းချသွားမှရတော့ကြည့်တော့ Magris ကသွားနေရိတ်ခါထုတ်လာချတဲ့အခိုင်းမှာတမီးတို့ကကျန်တဲ့လူမမြင်ရဘူးဆိုတဲ့ကြောင့်တမီးကတေချောင်းမှတ်တယ်ဘယ်တောင်ကျောကိုကြမလဲဒါမှမဟုတ်လို့ရှိရင်လည်းဟိုဘယ်နေရာကိုကြမလဲဆိုတာတိကျကျကိုမှတ်တယ်ပေါ့နော်ရဟိန်လာလို့ရှိရင်မှတ်တဲ့ခါမှာအားလုံးအရင်ကအလန်းဝေးပြီးတော့မှတထုပ်ကကျတော့သမီးတို့ရဲ့လက်ရှိနေတဲ့တစ်ဖက်ကံကြောက်သွားတောင်တစ်ဖက်ကံပေါ့နော်သမီးတို့ကဒီဖက်တောင်မှာနေရဆိုရင်အဲ့တထုပ်ကတစ်ဖက်တောင်ရဲ့တစ်ဖက်ကံမှာကြောက်အောင်မြင်လိုက်တဲ့အခါမှာအဲ့တထုပ်ချပြီးသွားတာနဲ့ရဟင်ရပြန်သွားပြီအဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ weather ပိတ်လာ10နာရီလောက်ထိုးပြီပေါ့နော်9နာရီခွဲ10နာရီလောက်ထိုးတော့ weather ပိတ်လာတော့ဒီရဟက်ရပြန်သွားတဲ့ခါမှာတိလိုက်နောက်ခောက်ဆက်လာလို့မရတော့ဘာဖြစ်ဆို weather ပိတ်တဲ့အတွက်ကြောင့်သူတို့တွေတမီးတို့ရှောက်လက်တွေ့မှာမဟုတ်တော့ဘူးတမီးတို့ပြောတဲ့ point လည်းသူတို့မြင်နိုင်မှာမဟုတ်တဲ့အတွက်ကြောင့်မလို့ဒါဒီ less chance ပဲဒီတထုပ်ကဆိုတော့အားလုံးအဲ့ချိန်မှာအားလုံးကြည့်လိုက်တဲ့အချိန်မှာအားလုံး weak ဖြစ်နေပြီ Magris ကတော့ဒီအထုပ်ကိုသူသွားယူမယ်ဆိုတော့ဇွန်နဲ့လားမသိဘူးတောက်လျှောက်ကိုတော်တော်ဝေးရသူ့ကိုမြင်တော့မှမုံလေးပဲမြင်ရတာအားလုံးလည်းစိတ်ပူနေကျွန်တော်ဥက္ကဋ္ဌဒီ3ရက်မြောက်နေ့အထိ crash ဖြစ်ပြီးဒီ3ရက်မြောက်နေ့အထိမှာတမီးရဲ့စိတ်ထဲမှာကြောက်တယ်ဆိုတဲ့ဟာမျိုးမရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးအဲ့တော့စိတ်ထဲမှာဘာကိုပဲသိနေလဲဆိုဖတ်ရမ်းစားတယ်ဒီတထုပ်ဟာကိုယ့်ရဲ့မျောလင့်ချက်ဒီ group အားလုံးရဲ့မျောလင့်ချက်ဒီ6ယောက်ရဲ့မျောလင့်ချက်ဖြစ်နေတယ်ဘာရအရမ်းစားနေကြတယ်ဆိုတော့စိတ်ထဲမှာတေးရှင်းဒီထုတ်ကိုတော့ရအောင်သွားယူမယ်ဆိုတဲ့ဟာပေါ်လာတယ်ပေါ့နော်ပေါ်လာတော့အားလုံးတမီးသွားယူပါမယ်လို့ပြောခဲ့ရင်တမီးဝိုင်းသားကြပါ
အဖြစ်ဆိုသူတို့ကိုယ်တိုင်ရတယ်အရင်ဝိဖြစ်ပြီးသွားနိုင်တဲ့အပြင်သမီးတယောက်ထဲသွားမယ်ဆိုမိန်းကလေးတယောက်ထဲသွားမယ်ဆိုဘလို့မှလွတ်နိုင်ဆရာလဲအကြောင်းမရှိတဲ့အတွက်ကြောင့်သမီးဘာလို့ကိုစုံဖြတ်လိုက်ငါသွားယူမယ်ဒီထုတ်ကိုရအောင်ပေါ့နော်ဆိုပြီးစုံဖြတ်ပြီးသွားလိုက်တယ်ပေါ့နော်သူမှမပြောဘဲနဲ့အဲ့တော့သမီးတို့နေတဲ့တောင်ထိပ်ကနေအောက်ကိုဆင်းရတယ်ပေါ့နော်ဆင်းပြီးရေခဲပြင်ကိုဖြတ်ရတယ်ပြီးတော့ရေခဲပြင်ဖြတ်ပြီးတော့ဒီချောင်းလည်းဖြတ်ရတယ်ပေါ့နော်အဲ့ဖြတ်ပြီးသွားတဲ့အခါမှာလမ်းမှာအရင်မောတယ်ပုံမှန်ဆိုလို့ရှိရင်သမီးတို့ကတလန်းလမ်းပြီးလို့ရှိရင်တခါနားရတယ်လောက်ထိအဲ့ဟိုပါပေါ့နော်ရေခဲနဲ့ခြေထောက်နှစ်ပြီးပြန်ထုတ်ရတဲ့အခါမှာအားလည်းမရှိတဲ့အချိန်ကကျတော့တလန်းလမ်းပြီးတခါထုတ်ပြီးရှေ့တလန်းထက်လန်းအဲ့ဒီရဲ့အားတော့ပုံပြီးမောတာပေါ့ဒါပေမဲ့အဲ့ချိန်မှာစိတ်ကဘာလို့ဆွဲစိတ်ဆောင်နေလဲဆိုတော့ဒီအထုပ်ရောက်ချင်တဲ့စိတ်ကအရင်ဆောင်နေတဲ့အချိန်ကကျတော့တလန်းလုံးမှာတခါမနာခဲ့ရောက်အောင်သွားမယ်ပေါ့နော်ဒီထုပ်စီဆိုပြီးမရမနာနဲ့သွားခဲ့အဲ့တော့တစ်ဖက်ကန်းရဲ့တောင်ချီရောက်သွားတယ်ပေါ့နော်ရောက်သွားတဲ့ခါမှာအဲ့ဒီအထုပ်လမ်းကြည့်လိုက်တယ်လမ်းကြည့်လိုက်တော့ဟိုဒီအထုပ်ရှိတဲ့နေရာကိုလမ်းကြောတက်တက်မှတ်လိုက်တယ်ပေါ့နော်မှတ်ပြီးတော့မှတောင်ပေါ်ဆက်တက်အဲ့ချိန်မှာတောင်ပေါ်မော့ကြည့်ပြီးတက်လို့ရှိရင်ရမောတဲ့ခါကျတော့ direction တစ်ခုဥတည်လိုက်တယ်ပေါ့နော်ဒီ direction မှာငါသွားမယ်တကယ်လို့ရောက်လို့ရှိရင်တော့ဒီထုံနေအောင်တက်တက်ရောက်မဲ့အချိန်ကြာလို့ရှိရင်အချိန်တိုင်တော့ရောက်မှာပဲဆိုမော့မကြည့်ပဲနဲ့အဲ့တိုင်းဇက်တိုက်တက်သွားခဲ့တိတ်တိတ်နဲ့အချိန်ဘယ်လောက်ကြာသွားလဲတော့မမှတ်မိဘူးဒါပေမဲ့အဲ့အထုပ်နေရာစီရောက်သွားတဲ့ခါမှာအထုပ်စီရောက်တဲ့ခါမှာအရင်ဝမ်းသာသွားတယ်ဝမ်းသာသွားရင်မှအဲ့ထုပ်နေရာမှာ Chris ထိုင်လို့ခဲ့ရောက်ပြီပေါ့နော်ဒီထုပ်နေရာဒါပေမဲ့အဲ့ထုပ်မယူနိုင်နေဘူးရမ်းမောပြီးတော့အမခဏနေလိုက်တယ်နေလိုက်ပြီးတော့မှနည်းနည်းအမောပြေသွားပြီဆိုမှဒီထုပ်ယူဖို့လောက်အောင်ပေါ့နော်အထုပ်ကကြီးတယ်သူကတာလဘတ်နဲ့တေချာစီးပြီးပြစ်ချပေးတဲ့အတွက်ကြောင့်ဒီရဲ့အထုပ်ကလည်း weight ကရှိတဲ့အတွက်ကြောင့်ရေခဲတွေမှာကြားတဲ့အခါမှာရေခဲတဲ့နဲ့အဲ့အထုပ်ကဆိုတော့ဒီခါကျအဲ့အထုပ်ဆွဲကြည့်ဆွဲလို့မရအောင်အထုပ်အရန်လေးနေဆိုတော့အဲ့ချိန်မှာတောင်တက်ဆရာကိုတထွန်လိုက်လာနေအဂရိကရှေ့သွားနဲ့တက်သွားပြီးတော့ကျွန်တော်ကနောက်ကနေလိုက်သွားပါတယ်လိုက်သွားတဲ့အချိန်မှာပေ400ကျော်လောက်မြင့်တဲ့ကဝရန်ထိပ်ကိုမာဂရိကအရင်ရောက်နေပြီးတော့ကျွန်တော်ကမတက်တော့ပဲနဲ့မာဂရိကအပေါ်မှာရှိတဲ့ဒီအထုပ်ကြီးသူကဟိုတယ်လပတ်စာအပြာကြီးနဲ့ပတ်ထားတဲ့အထုပ်ကြီးတစ်ထုပ်ပါတယ်နောက်ကြောပေါ်ကြီးတစ်လုံးအဲနှစ်ခုတွဲရက်ပါတယ်တော့အဲဒီအထုပ်ကြီးကိုအောက်ကိုကန်ချပေးလိုက်ပါတယ်ကန်ချပြီးတော့အောက်ဒီတရားလောက်နေရာရောက်တော့မှမာဂရိနဲ့ကျွန်တော်နဲ့အဲ့ဒီအထုပ်ကြီးကိုပြန်ပြီးတော့ခွဲတော့အထုပ်ထဲမှာပါလာလဲဆိုရင်စေးတစ်တာတစ်ခုရယ်ခောက်ဆွဲကြောက်ဖာနှစ်ဖာနဲ့ကြောပွေတစ်လုံးပါတယ်ကြောပွေထဲမှာ sleeping bag တစ်လုံးပါတယ်ဓမ္မတစ်ချောင်းပါတယ်ဟန်ကောတစ်လုံးရယ်နောက်ပြီးတော့ကျွန်တော်တို့ဟိုဆာလိုက်တစ်လုံးနဲ့အပြည့်ထည့်ထားတဲ့